myanmarcelebrity.com. ဒီကျိုးတွေကိုပိုင်းပါတော့မယ်ဖြစ်ပါတော့မယ်ဒီစေမောမှာကျွန်တော်တို့ရေမုံဝေရေမုံဝေအတွက်ကိုလည်းဒီပုံမှာရှိတဲ့အနုပညာရှင်တယောက်ချင်းကိုကျွန်တော်တို့ရောင်းသွားပြီးမှာပါအကောင်လိုက်လဲရပါတယ်အချိန်လဲရပါတယ်ဒီပါမယ့်ကလေးများအတွက် အနုပညာရှင်တွေကနေပြီးကူညီပြီးတော့ရံမုံငွေကျင်းပါပြီတာအခုဆိုရင်6ကြိမ်မြောက်ရှိသွားပါပြီ6ကြိမ်မြောက်အထိကိုလည်းအခုလိုမျိုးလာရောက်အားပေးတဲ့ပရိသတ်တွေကိုလည်းအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီနေ့ခန္ဓာကိုခုလိုမင်္ဂလာရှိတဲ့ပရိသတ်တွေရဲ့ရှေးမောက်မှာမင်္ဂလာလက်ခုပ်တန်တဲ့အတူဖဲကျုပ်ပြဖွင့်လှစ်ပေးပါမယ်ကျွန်တော်တို့1 2 3ဆိုတာနဲ့ကျွန်တော်တို့ကျေးဇူးပြု
three. Stand up, you can do it. Touch it all. Touch it all. Do it all. Come on. You can do it.